မင်္ဂလာပါမင်္ဂလာပါရှေးဥစွာဘုရားသခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်လို့เนาะညနေဆောင်ထိပို့ဆောင်လာတဲ့ဘုရားသခင်ကိုအထူးကျေးဇူးတော်ချီးမွမ်းတယ်ဘာဖြစ်လို့လဲဆိုတော့ကအသက်ကြီးတဲ့မိခင်ခုနကကျမရဲ့မိခင်ကျမရဲ့ယောက်ျားမကြီးအသက်80ကျော်ပါပြီဒါပေမဲ့တကယ်ဘုရားကိုချစ်ပြီးတော့ဘုရားသခင်ကောင်းမြတ်ကြောင်းကိုလေနောက်တနေ့ကူွားတဲ့အထိအလွတ်ကျမ်းပိုက်အလွတ်အကုန်လုံးအလွတ်အလွတ်ကိုပြောနိုင်တဲ့မိခင်တယောက်ဖြစ်ပါတယ်လို့ဒါကြောင့်မလို့ဒီမှာရှိတဲ့သားတွေသမီးတွေကတယောက်မှသူ့ထက်အသက်ကြီးတဲ့လူမပါပါဘူးလို့ဒါကြောင့်မလို့သူ့ထက်ပါပြီးတော့ငါတို့တွေလည်းပဲနှုတ်ကပတ်တော်ကိုဟောပြောမဲ့သားတွေသမီးတွေဖြစ်မယ်သူထက်ตาပြီးတော့နှုတ်ကပတ်တော်ကိုဟောပြောဝင်ငှမဲ့အတ္တတာတွေဖြစ်ပေါ်ရန်အကြောင်းဘုရားသခင်သည်အယောက်စီဒီဒီကိုစကားပြောပါစေလို့မဖြစ်လို့လဲဆိုတော့ကျမမိခင်ကအရန်သူကလေအိမ်မှာအခုလူစိမ်းလာထိုင်အခုအေးဝံကလေးပြောတယ်အန်တီကလေအခုတွေ့တာနော်နောက်တစ်နေ့တွေ့ချိန်မှာတွေ့မှာနော်ခရစ်တော်ကအသက်ရှင်တယ်နော်မယုံရင်ငရဲသွားရမယ်တွေ့တာနဲ့တန်းပြောတာအဲ့ဒီလိုမိခင်ဖြစ်ပါတယ်လို့နောက်တစ်ခုဘုရားရှင်ကတကယ်ကောင်းမြတ်ပါတယ်လို့ခုကျွန်မမထွက်လာခင်မှာဆရာဒီပိအခန်းထဲကိုပြန်ရောက်လာပါတယ်เนาะဆုတောင်းပေးတဲ့အယောက်စီတီတီကိုလည်းဘုရားရှင်တာ၍တာ၍ကောင်းကြီးပေးပါစေလို့ကျေးဇူးတော်အရန်ချီးမွမ်းနေဒီမှာလာရောက်ကြတဲ့သားတွေသမီးတွေကတော့ဘလို့ပဲဖြစ်ဖြစ်ဆရာဒီပိရဲ့နှုတ်ကပတ်တော်ကိုခံယူခြင်းလို့ကြားခြင်းလို့ခွန်အားရခြင်းလို့ဟိုတခုခုရခြင်းလို့လာကြတာဖြစ်ပါတယ်ဒါပေမဲ့ဆရာဝန်ကဆရာဒီပိကိုဒီနေ့တော့နားပါဆိုတဲ့အတွက်ကြောင့်သူကအားလုံးကိုဟိုပြောပြပေးပါတဲ့အဲ့ဒါကြောင့်မလို့ပြီးတော့ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းတယ်ဘာဖြစ်လို့လဲဆိုတော့ကကျွန်တော်တို့တွေဟိုမနေ့တုန်းကသူအဲ့လိုမျိုးကတိကအောက်ဖြစ်တဲ့အခါမှာဆုတောင်းခွင့်ရတယ်ဘုရားသခင်ကိုဟိုခေါ်ခွင့်ရတယ်ဘုရားသခင်ကလည်းတကယ်တက်သေးထူပါတယ်လို့နောက်တစ်ခုကဆရာနဲ့ဆရာမကိုလည်းသူကဆရာနဲ့ဆရာမကလည်းပဲဘလို့ပဲဖြစ်ဖြစ်လေဆရာဒီပစ်ကိုပဲသူကမျော်လင့်အာယူထားတာလေအမှန်ကဟိုဘလို့ပြောမလဲအခုဟိုကျမကတော့ဟိုမရှိမဖြစ်စင်ပေါ်ကိုရောက်လာတာဗောနော်ဒါပေမဲ့ဖျားတကယ်အရန်ကျေးဇူးတော်ချီးမွမ်းတယ်အတတအတီးတီးမှာနော်မရှိမဖြစ်ကဘယ်သူလဲမရှိမဖြစ်ကယေရှုမရှိမဖြစ်ကယေရှုအသက်တာထဲမှာဒီလူမရှိလို့ဟိုလူမရှိလို့အရေးမကြီးဘူးအရေးကြီးတာကတကယ်ပဲကျွန်တော်တို့အသက်တာထဲမှာမရှိမဖြစ်ကယေရှုတခါကျရင်တခြင်းလေးတလုံးကြားတဲ့အခါမှာတကယ်ပဲကျွန်တော်တို့အသက်တာအတွက်ခွန်အားဖြစ်ရလားတကယ်ပဲကျွန်တော်တို့အသက်တာအတွက်အဲ့ဒီစကလုံးကိုမြင်းမြင်းသာမှတ်ထားလိုက်ပါမရှိမဖြစ်ယေရှုဟိုကျမကတော့အမြဲတမ်းပဲမရှိမဖြစ်ယေရှုအရာခတ်သိမ်းရဲ့အရာခတ်သိမ်းအထက်မှာငါအဖေရှိတယ်ဆိုတော့အပြင်ကိုဆရာဒီပစ်ကပြောပြပေးပါတဲ့ဒီညနေတော့မလာတော့ဘူးမနေ့ဖြင်ညရင်တော့တကယ်လာဖြစ်အောင်လာပါမယ်သူလာမယ်တကယ်သူလာလိမ့်မယ်မနေ့ဖြင်ကတော့เนาะအခုမထွက်လာခင်မှာဘာဖြစ်စော်မနေ့ထက်ကဘာမှမစားဝါဘူးလေအခန်းထဲရောက်တော့ထမင်းလဲနှွေးခိုင်းနေဟင်းလဲနှွေးခိုင်းနေဘာနှွေးနှွေးဘာကြွကြွအကုန်စားကောင်းနေတဲ့ဘုရားသခင်ကိုကျေးဇူးတော်ချီးမွမ်းနေเนาะစားလို့ဝင်ချင်းအိတ်လို့ပျော်ချင်းတစ်ခုစီတိုင်းကလည်းလေဘုရားသခင်ကပဲလှုပ်တာเนาะအခုငငယ်ရွယ်ရွယ်နဲ့လေမစားနိုင်မတောက်နိုင်တဲ့လူတွေအများကြီးပဲရှိတယ်ဒီလောကကြီးထဲမှာကဲစားလို့အရန်ကောင်းတဲ့လူကြတော့လေဝါမယ်ကြောက်လို့မစားရဲဘူးเนาะဆိုတဲ့အခါမှာဟိုဝါမယ်ကြောက်လို့မစားရဲဘူးရှိတယ်ဟိုပြီးတော့စားခြင်းရဲ့နဲ့စားလို့မဝင်တဲ့လူရှိတယ်ဒါပေမဲ့ဒီမှာရှိတဲ့သာသမီတွေကမစားရဲတဲ့လူတယောက်မှမပါဘူးဆိုတာကိုယုံတယ်စားစာစာပြီးတော့မအိတ်နဲ့ပေါ့စာပြီးအိတ်ရင်ဟိုဝက်ကလေးတွေလိုပဲကျွန်တော်တို့ဖြစ်လာဆိုတဲ့အခါမှာဒါကြောင့်မလို့စာစာပြီးအချက်ချင်းမအိတ်နဲ့ဟိုလှုပ်เสียမရှိလည်းပဲအိမ်ပေါ်မှာလမ်းလျှောက်စားကြီးလျှောက်ဟိုတပြက်စီလဲစားကြီးလဲပုတ်တိုက်စားကြီးပုတ်တိုက်အဲ့ဒါလေးလည်းအလုပ်ပဲเนาะအပြင်မှာပဲအလုပ်မဟုတ်ဘူးလေဒါကြောင့်မလို့တခုပြောချင်တာကကျွန်မကဘာစုတောင်းလဲဆိုတော့ဒီမနေ့ဟိုဆရာဒီပစ်ကဆေးရုံตั้วแม่จ้าได้คําดิอเมริกามาแล้วจ้าได้6ดอกคลีเนเน่ช่ายเลยเด้ตั้วปะได้4500ไปได้เด้จม้าก็ดิมาสุตองเนี่ยบาสุตองล่ะพญาทခင်พญาทခင်เนี่ยตาผิดเด้พญาทခင်เนี่ยอมุรอเม็ดกูฮ้อပြောဝင်ก็นี่เด้ตาผิดเด้ปัสตันอเลล้วนตะบยามาไม่กုံเซินเนี่ยบาผิดโลเลยซอปีโลชิมะโลอัปเนี่ยออเปอเรชั่นลุกตาดิแล้วไม่โลฉิมูพญาทခင်ดิနိုင်ငံมาရှိတယ်ဟိုဘလဲจောက်กัดก้าวနေတော့လဲจောက်กัดเลยอ่ะမလို့ပြောတယ်ဟိုလဲเสียမလို့ပဲねအဲ့ဒီအဖွားဆိုရင်နေွားတာအသက်60ကျော်
အဖွားကိုအတင်းမကြောက်ကလဲခိုင်းတယ်အဖွားကမလဲဘူးလဲလို့လည်းမနိုင်ဘူးပတ်စံလည်းမရှိဘူးလို့ပြောတယ်အဲ့ဒါနဲ့လေအဖွားကဆေးရုံဆင်းမယ်လို့ပြောတဲ့အခါမှာအဲ့ဒီအဖွားကိုဆေးရုံမပေးဆင်ဘူးမပေးဆင်တော့ okay နင်တို့မပေးဆင်မီဒီယာတွေခေါ်မယ်လို့ပြောမှလေဆောက်ဆောက်အောက်အောက်နဲ့လေဟိုပါလေပိုက်တွေပါတွေဖြုတ်ပြီးတော့အဲ့လိုမျိုးလှုပ်တာအဲ့ဒါနဲ့အဖွားကပြန်ဆေးရုံကနေအိမ်ကနေဆေးရုံပြန်ဆေးရုံကနေအိမ်ပြန်ရောက်တာလေနေွားတာအသက်60ကျော်ဘာကြောက်ကတ်မှလဲစရာမလိုဘူးဆိုတော့ဒီလိုခက်ကာလအချိန်မှာဣဒီမယွေနော်ဘုရားသခင်လက်ထဲကိုအားရယ်ရေတောက်လဲလေအိုးယေရှုတင်နေဘုရားသခင်ကိုရရှင်ပေးတဲ့ရေတတန်ရှင်ရှင်တောက်ရလို့တန်ရှင်ချင်းရှင်မဲ့မရှင်ချင်းမရှင်အထက်မှာဘာပိုးညာပိုးပါခြင်းလဲပါမယ်နော်ကိုရရှင်ရဲ့နာမကြောင့်တန်ရှင်နဲ့တောက်တယ်နော်အဲ့ဒီလိုပဲလေရှူရှိုက်ခွင့်ရတယ်တကက်ကောင်းတဲ့လေပါဒီအမေရိကကနေဒါလေကတခြားနိုင်ငံနဲ့စာလို့ရှိရင်ချီးမိုးမှာဘာဖြစ်လို့ဆိုတော့အထဲထဲမှာဟိုဘာပိုးညာပိုးအပြင်အခုကပန်းနေလဲပွင့်နေအချိန်ဘာအမွားညာအမွား노ဖျားသခင်ပေးတဲ့လေကောင်းလေတန်းကိုအထူးရှူရှိုက်ရတဲ့သားတွေတမိတွေအသက်တာဖြစ်တတ်တာတမိအသက်တာဖြစ်တတ်တာကျေးဇူးတော်ချီးမိုးနေဆိုတဲ့နှလုံးသားနဲ့ရှူပါနော်ဒါကြောင့်မလို့ကြိုပြီးတော့ဘယ်အရာဖြစ်ဖြစ်ဟိုမဖြစ်ခင်တည်းကဆူတောင်းခြင်းဥရတာနော်ဒါကြောင့်မို့ဆရာဒီဘက်ခုနကသမင်းကောက်ကောက်မှုစားပြီးတော့ तू ကဘာပြောလဲဆိုတော့လေဘာတပြားမှပတ်စံမပေးရဘူးတဲ့သွားတာတဲ့ဥစ္စာလေ तू ပြောပြအော်ဖျက်ရှင်ကောင်းမြတ်တယ်ဟိုအကျယ်ကြီးလည်းမပြောရဲဘူးပြောလို့ရှိရင်တကြနေလူကဖြစ်နေပါပြီဆိုမှပဲဟိုဘယ်လိုပြောမလဲပတ်စံကုံမကြောက်သေးတဲ့ကလာအောင်မှာအမှန်ကကိုစိတ်နဲ့ကိုကကြတော့ no ဖျားသခင်ပြင်ဆင်ထားတဲ့ပတ်စံဖျားသခင်မျက်နှာကိုထောက်ပြီးတော့မျိုးစေ့ချတာပတ်စံတွေအလေအလွန့်တပြားမှမဖြစ်ပါစေနဲ့ကျွန်မအဲ့လိုပဲအမြဲတမ်းဆုတောင်းတယ်အခုကျွန်မပါအငယ်ဆိုလို့ရှိရင်ငယ်ရဲကသူကရုပ်ရှင်သွားကြည့်နေဆိုအကြီးကောင်ကနင်ကအဖေကလေဖះအမှုတော်ဆောင်အဲ့ဒါဖះပတ်စံနင်ကရုပ်ရှင်သွားမလို့လားဆိုတော့အဲ့ဒီသူငငယ်ရဲကသူ့ကိုကအဲ့လိုမျိုးတွေရိုက်ရိုက်ထဲ့တာတော့လေအခုမှကို college university မသွားခင်ကြားမှာလေအလုတ်သွားလုတ်တယ်ဂီတာလိုချင်တယ်သူအလုတ်ရတဲ့ပတ်စံနဲ့တော့သူဝယ်တယ်ဟို iPad လိုချင်တယ်သူပတ်စံနဲ့ပဲသူဝယ်တယ်ရုပ်ရှင်သွားကြည့်ချင်တယ်သူပတ်စံနဲ့ပဲသူသွားတော့တယ်အဲ့လိုမျိုးဖြစ်သွားတာဒါကြောင့်မလို့အရေးကြီးပါတယ်အသက်တာထဲမှာအလီအလွင့်တစ်ခုမှဘုရားသခင်ကမဖြစ်စေချင်တဲ့ဘုရားဖြစ်ပါတယ်လို့เนาะကျေးဇူးတော်ကိုချီးမွမ်းတယ်ကဲဘလို့ပဲဖြစ်ဖြစ်တည်င်းကောင်းအနေနဲ့ကတော့ဆရာတပည့်အခန်းထဲမှာကြက်ကြက်မမားနဲ့ကောက်ကောက်မမူစားတောက်တယ်ဆိုတဲ့အကြောင်းကိုပြောပြချင်တယ်တကဘာလုံးကလည်းမနဲ့တုန်းကကျမကဟိုသေးရောက်သွားတယ်ဆိုတဲ့အကြောင်းပြောတဲ့အခါမှာတကဘာလုံးကလည်းပဲတတိယဆုတောင်းပေးနေတဲ့ပါးတွေတမိတွေညီကောင်မောင်နှမတွေအသက်တာနှလုံးသားတွေရှိပါတယ်အဲ့ဒီအတွက်လဲကျေးဇူးတော်ကိုချီးမွမ်းပါတယ်ကျေးဇူးတင်တယ်လို့ပြောပါတယ်လို့ဒီနေရာကနေပြီးတော့ဆရာဒီဘက်ကကျမကိုတစ်ချက်မှလိုက်တယ်ခံစားချက်တွေမပြောနဲ့တဲ့ဟိုဘယ်လဲအာရပါရဝေငါပါတဲ့ခံစားချက်တွေမပြောဘူးကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတဲ့ထာဝရဘုရားကောင်းမြတ်ကြောင်းကိုပဲပြောမှာနော်လောကမှာရှိတဲ့လူအချင်းချင်းတောင်မှကိုယ့်ကိုဘလောက်ချစ်တယ်လဲဆိုလို့ရှိရင်ကိုပြောတတ်သေးတာလေကောင်းဝင်တဲ့မြေကြီးကိုဖန်ဆင်းတဲ့ကျမရဲ့အဖေအကြောင်းကအဖေကကျမကိုဘလို့ချစ်တယ်လဲအဖေကကျမကိုဘလို့ပို့ဆောင်ခဲ့တယ်လဲအဖေကကျမကိုဒီလိုနေရာမှာမတ်တိုက်ရက်ရဲအောင်ဘလို့ခွန်အားတွေပေးတယ်လဲဆိုတာကိုဒီမှာရှိတဲ့ညီကောင်မောင်နှမတွေကိုအနေငယ်တတ်သိခံဝင်ငါမယ်နော်မဝင်ငါခင်မှာနှုတ်ကပတော်ဘုရားသခင်လက်ထက်အနေငယ်အနမ်းမယ်Hallelujah, praise the Lord. ဒီချိန်တိုင်းအတွက်ကျေးဇူးတင်တဲ့အဖဒီမှာရှိတဲ့ညီကောင်မောင်နှမတွေရှေ့မှာတားတဲ့သမီးတွေရှေ့မှာကိုတော်ကောင်းမြတ်ကြောင်းကိုတသက်ခွင့်ခံခွင့်ရလို့ကျေးဇူးတော်ပေါင်ချီးမွမ်းတယ်ချီးမွမ်းခွင့်ရလို့လည်းကျေးဇူးတော်ပေါင်ချီးမွမ်းတယ်ဒီမှာရှိတဲ့တားတဲ့သမီးတွေနဲ့လည်းမတော်တဆတွေ့ဆုံခြင်းမဟုတ်ပါထို့အတွက်လည်းကျေးဇူးတော်ကိုချီးမွမ်းပါတယ်ယခုပြောရမယ့်နှုတ်ကပတ်တော်ကိုသမီးမသိပါသိတော့သက်ရှင်သောဝိညာဉ်တော်ဖျားဥဆောင်ပေးပါမိကြောင်းလက်တော်ထဲမှာစက္ကပ်အနံပါတယ်ထာဝရဖျားကိုတော်နဲ့တူသောဖျားမရှိကြောင်းကိုဝန်ခံသည့်အခါမှာအသက်သခင်ကတည်းပန်းရှင်ယေရှုခရစ်နာမကိုမြေဆုတောင်းဆက်ကအနံပြီးလက်တော်ရဲအနံပါတယ်အဖာအာမင်ဒီမှာယောဘဝုထုအခန်းကြီး9အငယ်8နဲ့9မှာဗာပြောလဲဆိုငါမူကားဖျားသခင်ကိုမျောလင့်မည်ကိုအမှုကိုဖျားသခင်၌အပ်မည်ဖျားသခင်သည်ကြီးသောအမှုစိတ်မကုံနိုင်သောအမှုရေတွက်၍မဆုံးအံ့ဩပွေသောအမှုတို့ကိုပြုတော်မူ၏တဲ့ငါမူကားဒီမှာရှိတဲ့သားသမီးတွေပလဲမူကားပလဲမူကားဖျားသခင်ကိုမျောလင့်မြည်နော်ကိုအမှုကိုဖျားသခင်၌အပ်မြည်လူတိုင်းမှာအမှုတစ်မျိုးမဟုတ်တစ်မျိုးအမြဲတမ်းရှိတဲ့အချိန်ကာလဖြစ်တယ်ဒီအမှုပြီးရင်ဝိညာဉ်ရေးရတက်လာဖို့ရန်အတွက်ဖျားသခင်ကိုတာရွတ်သိဖို့ရန်အတွက်ဖျားသခင်ကိုတာရွတ်အကျွမ်းဝင်ဖို့ရန်အတွက်နောက်ထပ်တစ်ခုနောက်ထပ်အမှုကိုထပ်ရှိစေတယ်အဲ့ဒီအမှုတစ်ခုကြော်သွားပြီးနောက်ထပ်အမှုတစ်ခုကိုထပ်ရှိစေတယ်။ नो ရှိစေတဲ့အခြေအနေတိုင်းမှာငါအသက်တာအားဖြင့်ဖရာသခင်ကဘလို့ကူညီမဆာသွားတယ်လဲဆိုတာကိုသူတစ်ပါးကိုပြန်ဝင်ငါတသက်ခံတတ်ဖို့ရင်အကြောင်းပဲဖြစ်ပါတယ်လို့ဒါကြောင့်မလို့ဟို
ุปมาบ่มาอะเทกวยบูได้ลูกอ่ะแหละอะเทไม่กวยบูได้ลูกอ่ะอะเทกวยบูตวยกวยได้ลูกอ่ะไม่ไปตัดบูเลยဟုတ်တယ်ဟုတ်ဥမာကိုကအသေးကွဲတက်တယ်ဆိုလို့ရှိရင်အသေးကွဲဘူးတယ်ဆိုလို့ရှိရင်နောက်တခြားတငယ်ချင်းတယောက်ယောက်ကအသေးကွဲတယ်ဆိုလို့ရှိရင်အပိနိသိတတ်တော်သူဖြစ်သွားတယ်လေဒါကြောင့်မလို့ဘယ်အရာပဲတိတိလေးပဲကြုံဟာကြုံညာជីကြီးပဲကြုံဟာကြုံညာအเจ้าမဲ့ဘုရားသခင်ကတခုမှမဖြစ်စေပါဘူးလို့เนาะမခံစားဘူးပဲနဲ့ဟိုသူများကိုခွန်အားပေးတာထက်ခံစားဘူးပြီးမှဘုရားသခင်နဲ့နှစ်ပန်းလုံးပြီးမှရတဲ့အရာကသူများကိုပြန်လဲပြီးတော့ခွန်အားပေးတဲ့အခါမှာဘာဖြစ်လဲအထဲထဲမှာဟိုဘယ်လိုပြောမလဲတကယ်ကိုကြော်လွားနိုင်ခဲ့ရခြင်းအကြောင်းကိုပြောပြရလာတော့အတိတ်ပဲရှိတာမတူပါဘူးလို့เนาะခလုတ်မတော်တဆတိုက်ဖူးတဲ့လူရှိတယ်ဘယ်သူမှခလုတ်မတိုက်ချင်ဘူးယာတိုက်မိပြီးဆိုနာတယ်လေနာတယ်လေဒါပေမဲ့ခလုတ်မတိုက်ဖူးတဲ့လူကိုနာတဲ့အကြောင်းတော့ပြောရင်သူမှခလုတ်မတိုက်ဖူးတာဘယ်သိမလဲဒါကြောင့်မလို့ဘယ်အရာမှာဖြစ်ဖြစ်ငါမူကားဖျားသခင်ကိုမျော်လင့်မိဒါကြောင့်မလို့မရှိမဖြစ်ယေရှုတဲ့အသက်တာထဲမှာသင်ရဲ့အသက်တာထဲမှာနော်မြင်နေခြင်းအပဲဖြစ်ဖြစ်အသက်ရှူနေခြင်းအပဲဖြစ်လမ်းလျှောက်နေခြင်းအပဲဖြစ်ဖြစ်မရှိမဖြစ်ယေရှုကြောင့်ယေရှုကြောင့်ယေရှုကြောင့်သခင်ယေရှုကြောင့်ဆိုတဲ့နှလုံးသားနဲ့သွားပါလို့နော်လူတိုင်းကဘာပြောလဲဒီလားဖျားသခင်ကငှောက်အယမ်းချစ်တယ်နောက်တငယ်ချင်းတရားလဲငှောက်အယမ်းချစ်တယ်အယမ်းပြောရတာလွယ်တယ်ပစံနဲ့ပြောရတာလွယ်တယ်ဒါနဲ့ပြောရတာလွယ်တယ်ဒါနဲ့ပြောတဲ့အသက်တာတွေဖြစ်ဖို့ဘုရားသခင်အလိုတော်ရှိတယ်ဒါနဲ့ပြောတတ်သွားပြီးဆိုရင်လေနော်ဒါနဲ့ဘုရားသခင်ကိုငါအဖေကငါအတွက်ဘလို့ငါ့ကိုဘလို့ချက်တယ်လဲဆိုတာကိုသိသွားရင်လေဒါနဲ့မပြောတော့ဘူးဒါနဲ့ပြောနေရင်တန်လန်းတဲ့တော်မှခရိယန်တွေမချင်းမွန်းနိုင်ခြင်းတွေအများကြီးပါနော်ခရိယန်ဆိုတဲ့အခါမှာအမှုတော်ဆောင်တွေကအစဘုရားသခင်ကိုဘလို့ကျေးဇူးတင်ရမလဲဆိုတာကိုမလုံနိုင်တဲ့အမှုတော်ဆောင်တွေတပုံကြီးရှိပါသေးတယ်။ဒါအပြင်အမှုတော်ဆောင်တွေကဲတင်ချင်းစိတ်ချမှုတော်မှမရှိသေးတဲ့အမှုတော်ဆောင်တွေတပုံကြီးရှိပါသေးတယ်။နှုတ်ကပတ်တော်ကိုဝင်ကားနေတဲ့သင်နေတယ်နော်။ချီးမွမ်းခြင်းကိုပြောရင် hallelujah praise lord လို့ယင်အလယ်ကြီးဖြစ်တဲ့အမှုတော်ဆောင်တွေတပုံကြီးရှိနေသေးတယ်။နော်။တောင်ဆဲမြောက်ဆဲတောင်ပြောမြောက်ပြောမဟုတ်တဲ့ဇာတ်ကားဆိုရင်တော့ဘယ်လိုပြောမလဲ။သူတို့ okay တယ်အာပျော်ပျော်ရှင်ရှင်ပဲဒါပေမဲ့ဘုရားသခင်ကကောင်းမြတ်တယ်ကြီးမြတ်တယ် hallelujah praise the lord လို့ပြောလို့ရှိရင်အရင်ဘုရားမခံမယူနိုင်တဲ့အသက်တာတွေအများကြီးရှိနေတဲ့အချိန်ကာလဖြစ်ပါတယ်လို့ဒါကြောင့်မလို့တကယ်ပဲပလဲမှုကဘုရားသခင်ကိုမျော်လင့်နေကိုအမှုကိုဘုရားသခင်၌အပ်မြင်နော်ကိုအမှုဘာလဲအလုတ်လားသာသမီလားခင်မွန်းတဲ့ရေးလားဘေးပတ်ဝန်းကျင်မှာမြင်တွေ့နေရပြအဆမ်းမှာအပ်ပါလို့ဘုရားသခင်ကပြောတယ်နော်စိတ်ရမကုန်နိုင်သောအမှုရေတွက်ရမဆုံးအံ့ဩဘွယ်သောအမှုတို့ကိုပြုတော်မူ၏တဲ့နော်အသက်တာထဲမှာအနောက်ကိုကြည့်ကြည့်လိုက်ပါနော်ဘယ်လိုပြောမလဲကိုနိုင်ငံကိုတိုင်းပြည်မဟုတ်ဘူးဘုရားသခင်ပို့ဆောင်ခဲ့တာလေဘုရားသခင်ကွယ်ကာခဲ့တာလေဘုရားသခင်ကျမ်းမာခြင်းကိုပေးထားတာလေเนาะပြီးတော့ဝမ်းမြောက်ပျော်တယ်ပတ်စံပေးလို့မရအောင်ဘလောက်ပတ်စံရှိရှိဟဲနေပျော်အောင်နေပါဟဲနေကိုငါဟိုစိန်တလဲစိန်ကိုနွားလဲနေပေးမယ်ဟိုပတ်စံရို့ဟိုတောင်းလို့ပုံအောင်ပေးမယ်မရဘူးငိတ်သက်ချင်းကိုလှုပ်ပေးနိုင်တာကောင်းကင်နေမြေကြီးကိုဖန်ဆင်းတဲ့ဘုရားကလွဲလို့ဘသူမှလုတ်ပေးလို့မရအောင်။ဒါကြောင့်မလို့အသက်တာထဲမှာတကယ်ပဲကျွန်တော်တို့အသက်တာကငါမူကားဘုရားသခင်ကိုမျော်လင့်ပြီ။တကယ်ပဲမျော်လင့်တတ်တဲ့အသက်တာဖြစ်ကြရအောင်လို့မျော်လင့်တာများဘာများပင်ပန်းလို့လဲ။နော်ဟိုးမဟုတ်တဲ့အရာဥမာပါးရင်အပြင်ထွက်သွားရင်ကိုမျော်သေးတယ်လေ။ဘယ်အချိန်များပြန်လာမလဲ။ဆိုတဲ့နှလုံးသားနဲ့ကျွန်တော်တို့တွေအသက်ရှင်သေးတယ်လေ။ဘုရားသခင်ကိုမျော်ကြည့်ရတာနော်อีดีมวยပြောပြရတာဘာများပင်ပန်းလို့လဲကိုစိတ်ထဲမှာอีบีအဖေကဘလောက်ထောင်သိလဲမပြောရင်တောင်မှအထဲထဲမှာဘာတွေးနေလဲဘာလုံနေလဲအားလုံးကိုသိနေတဲ့အဖေဖြစ်တယ်เนาะဒီခေတ်ဒီကာလမှာကိုးစားခိုလုံညာငါတို့အဖေရှိတယ်ဆိုတဲ့နှလုံးသားနဲ့သွားပါစိတ်တက်ကြတဲ့အခါမှာအတိုင်းမှာအားငယ်တဲ့အခါတိုင်းမှာเนาะမရှိမဖြစ်ယေရှုမရှိမဖြစ်ယေရှုငါအသက်တာထဲမှာဒီမှာကျွန်တော်တို့ Israel တွက်လဲတဲ့အခါမှာအဲ့ဒီမှာရှိတဲ့ Jew နဲ့ကျွန်တော်တို့စကားပြောတဲ့အခါမှာသူကဘာပြောလဲသီလားလေသူတို့ကဘယ်အမှုအရာနဲ့ကြုံတွေ့ကြုံတွေ့သူပြောတယ်လက်ညိုးရှိလားရှိတယ်လက်ညိုးပြငါ့ကိုပြလက်ညိုးလက်ညိုးပြသူပြောမိုးဘောထောင်ထောင်လိုက်တယ်ငါဖျားရှိတယ်
တို့ဂျူးလူမျိုးအယောက်စီတီတီဟာဒီလက်ညိုတစ်ချောင်းရှိနေတဲ့၍ငိုးဘော့ကိုထောင်တိုင်းငတ်ဖျားရှိတယ်ဆိုတဲ့နှလုံးသားနဲ့သွားတယ်တဲ့ဒါကြောင့်မလို့ဒီမှာရှိတဲ့သားတွေတမီးတွေလည်းပဲတို့လက်ညိုရှိတယ်လို့ကိုယ်လည်းလက်ညိုအယောက်စီတီတီပေးထားတယ်ဘယ်အရာကိုကြုံတွေ့ကြုံတွေ့အနှုတ်လက္ခဏာပဲဖြစ်ဖြစ်အပေါင်းလက္ခဏာပဲဖြစ်ဖြစ်ဟိုငတ်ဖျားရှိတယ်ဆိုတဲ့နှလုံးသားနဲ့
နော်ဆာလံ38 30 32မှာဆိုဖျားသခင်စင်တော်မူသောအမှုသည်စုံလင်၏သာဝရဖျားဤတစ္ဆာတော်သည်အစစ်ခံ၍တည်၏ခိုးလုံသောသူအပေါင်းတို့၏အကွယ်အကာဖြစ်တော်မူ၏သာဝရဖျားတပါသာဝရဖျားမတပါအဘယ်ဖျားသခင်ရှိသည်နီငါတို့ဖျားသခင်မတပါအဘယ်မိသောကြောက်ရှိသည်နီထိုဖျားသခင်သည်ငါကိုခွန်အားခပန်းနှင့်စီး၍ငါသားရလမ်းကိုဖျောက်စေတော်မူ၏တဲ့သာဝရဖျားသာဝရဖျားဤတစ္ဆာတော်သည်အစစ်ခံ၍တည်၏ခိုးလုံသောသူအပေါင်းတို့၏အကွယ်အကာဖြစ်တော်မူ၏ကျွန်တော်တို့အသက်တာမှာတခါတည်းကြံလို့ရှိရင်ဟိုဘယ်လိုပြောမလဲတိလို့ခိုလုံလာခဲ့ဖြစ်ဖြစ်မတိလို့ခိုလုံခဲ့တာပဲဖြစ်ဖြစ်ဒါပေမဲ့ဘုရားသခင်ကကွယ်ကာခဲ့တဲ့နေ့ရက်တိုင်းအတွက်ပြန်စဉ်းစားပြီးတော့ဂျေစုတင်သလားဂျေစုတင်ပါလို့တခုကြီးစီတိုင်းကလေငါကားမောင်းတော်လို့ငါလုံနိုင်လို့တခုမှမဟုတ်ဘူးနော်ခိုလုံသောသူကိုကွယ်ကာမယ်လို့ကိုတော်ကပြောတယ်ခိုလုံသောသူကိုမင်္ဂလာရှိစေမယ်လို့ပြောတယ်ခိုလုံသောသူကိုလုံခြုံစေမယ်လို့ပြောတယ်ခိုလုံသောသူကိုလမ်းပြမယ်လို့ပြောတယ်ဖရားဖြစ်တယ်ဒါကြောင့်မလို့ဘာများပင်ပန်းလို့လဲကျွန်တော်တို့တခါကြလို့ရှိရင်ကျေးဇူးတော်အရန်ချီးမွမ်းတယ်ဘာလဲသိလားကဘာပေါ်မှာလေးအမျိုးသမီးတွေအများကြီးရှိတယ်အမျိုးသားတွေအများကြီးရှိတယ်ဥပမာအမေရိကန်တနိုင်ငံမထောင်လူတွေကလေပျော်စိတ်လို့ပဲပိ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 ကတဘုံကြီးပဲဒါပေမဲ့အဲ့ဒီအထဲထဲမှာဖရားသခင်ကကျွန်တော်တို့ကိုသိမှတ်ပြီးတော့ကျွန်တော်တို့ကိုသိရှိပြီးတော့သူဘာလုပ်လဲသူကိုကိုးကွယ်ခွင့်သူကိုအဆက်လုပ်ခွင့်အပြင်ကိုသာဝရအသက်ကျမတို့ကိုတီးတန့်ရွေးချယ်ခန့်အပ်ထားတဲ့အရာကနိုးတခြားအရာတွေကိုမစင်စားနဲ့ဟိုအဲ့တခုတည်းနဲ့ပဲကျေးဇူးတော်ကပိုရှင်လျက်ရှိတယ်ဆိုတာကိုပြောပြခြင်းနဲ့ဒါကြောင့်မလို့ခိုလုံသောသူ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 ဆိုတာကိုဒီတုတ်တန်ချမ်းနဲ့မအောင်ဆာလံချမ်းနဲ့မအောင်အများကြီးသူပြောထားတယ်တခါတရံကျမတို့ရဲ့ခိုလုံမှုတွေကျမတို့ရဲ့ဘလို့ပြောမလဲဟိုစဉ်းစားခြင်းတွေတွေးခေါ်ခြင်းတွေကချော်နေအောင်မှ no to stay ကွယ်ကာပြီးတယ် stay လုံခြုံစေတယ် stay မင်္ဂလာရှိစေတယ်ဒါကြောင့်မလို့အဲ့ဒီအတ္တတာနဲ့ပဲဘုရားသခင်က no ငါ့သားသမီးတွေဘလို့ရှိရှိဘလို့အတ္တတာမှာရှိရှိငါချစ်တယ်ဆိုတာကိုเนาะငါဥစားလေဆော်လမုန်မင်းကြီးကဘာပြောလဲငါချစ်ရသခင်ကိုငါတည်ဤတဲ့သူဒီလဲငါကိုတည်ဤတဲ့ငါချစ်ရသခင်ကိုငါချစ်ဤတဲ့သူဒီလဲငါကိုချစ်ဤတဲ့เนาะအဲ့ဒီနှလုံးသားနဲ့တကယ်သွားကြည့်ပါဘယ်အရာကမှကျွန်တော်တို့လေလေဥမာဟိုဥမာပေါ့အဖေအမေရှိရင်လဲအချိန်တိုင်းအဖေအမေကခွဲသွားတာလေအချိန်တိုင်းဘုရားသခင်ခေါ်ဝိုင်းကိုလောကမှာနေတယောက်တည်းနေရတာပဲကဲခင်မွန်းတဲ့ရှိတယ်ခင်မွန်းတဲ့နဲ့လဲအချိန်တိုင်းရင်သူကအရင်သွားမလားကိုကအရင်သွားမလားမသိရတဲ့အချိန်ကာလပြီးလို့ရှိရင်သားသမီးတွေရှိနေသားသမီးလည်းအချိန်တိုင်းသူလမ်းတော့သူသွားကြတာပဲเนาะဒါကြောင့်မလို့ခိုလုံရာကဘုရားသခင်ပဲဖြစ်ပါတယ်လို့เนาะခိုလုံရာခိုလုံရာနို့ခိုလုံရာလို့ပြောတဲ့အခါမှာအရန်လွယ်တယ်လွယ်အားကြီးလုံးလို့ဘုရားသခင်မဆထားတဲ့အရာတွေတောင်မှမတိလိုက်ဘူးဖြစ်တဲ့နေ့ရက်တွေကအများကြီးပဲဒါကြောင့်မလို့တကယ်ပဲတကယ်ပဲငါရဲ့အဖေကငါရဲ့ခိုလုံရာဖြစ်တယ်နော်အဖေလို့ပြောတဲ့အခါမှာလောကအဖေတောင်မှကိုယ်ဘလို့ချစ်တယ်လဲစဉ်းစားကြည့်ကြည့်ချစ်တယ်ကြွေးမွေးခြင်းနဲ့လှလှပပရှိစေခြင်းနဲ့မရှိတဲ့ထဲကနေဝယ်ပေးခြင်းနဲ့ဆိုတော့ကောင်းကင်နေမြေကြီးကိုဖန်ဆင်းတဲ့အဖေကဒီထက်ပါ၍ဒီမှာရှိတဲ့သားသမီးတွေကိုကိုကောင်းစားခြင်းတာတဲ့ပါ၍သူကကောင်းစားစေခြင်းနဲ့ဖရားဖြစ်တယ်ကိုပညာရှိခြင်းတာတဲ့ပါ၍ပညာရှိစေခြင်းနဲ့ဖရားဖြစ်တယ်နော်ကိုငွေကြီးချမ်းသာခြင်းတာတဲ့ပါ၍သူကချမ်းသာကြွယ်ဝစေခြင်းနဲ့ဖရားဖြစ်တယ်ဘာဖြစ်လို့လဲအရာခတ်သိရဲ့အရာခတ်သိကသူ့လက်ထံမှာအကုန်ရှိတယ်အဲ့ဒီအကုန်အကုန်အကုန်လုံးရဲ့အဖေကိုခိုးလုံပါလို့အလဟတတစက်မှမဖြစ်စေရပါဘူးအကျိုးမဲ့မဖြစ်စေရပါဘူးနော်ဘုရားသခင်ကိုမတိတဲ့သားသမီးတွေမကိုးကွယ်တဲ့သားသမီးတွေတောင်မှပတ်စံပေးပြီးတော့ယုံကြည်ဖို့ကိုးကွယ်ဖို့သူတို့တော့လောက်ရသေးတာပဲเนาะဒါကြောင့်မလို့
Di masih dia tak demi dia. Pihak tak kena, kena orang anti le, piawar le, terbang juga anti piawar le temano. Cuma lu atas dama, eh, dah ke pihak tak kena, pemandor lu cuma lu piawar le, no, cuma lu ye atas dama, eh ni mah, atas dama, eh ni mah, cuma ada balu sinjim bil le solusi ni le. Uma boh, pemahpi mah, tua le kama, ni le kama, lu ni le eh mah, lu ni le eh mah, amnya dan terus batara le. Tetapi pada umat Buddha pada lalu baru selesai, terus penyiasin sih deh. Terus ya Buddha pada ini mah penyiasin sih deh. Anak cuma lansia, anak cuma senjara. Eh, luni deh, eh marah umat terus kat terus penyiasat. Oh, akan tidak tarabi deh li. So, cuma lu ya atasan nalung ini mah oh, tak kebe koro atau ensi deh lah. Koro atau tidak ensi deh lah. จมารู้ยังเองจมารู้ยังเองดีเองดีเองกูพยายามตะเคียงเองเนาะมาโมโหเป็นมันโดนลมเย็นไปได้พยายามเพี้ยได้แต่จมารู้ดีเองเนี่ยมากูรอดด้วยอคันชีเดล่ะแต่ฉันเอาเงินเนาะกูขอไปได้อัตตาเพี้ยละเนาะจมารู้ยังอัดด้วยขอเองจมารู้ยังเงินด้วยเนี่ยเรามีสิเองนั่นลมเองอุตติอุมากลิจาตันเนียจินสิได้มากูรอดด้วยอคันชีเดล่ะพยายามตะเคียงด้วยอคันชีเดล่ะมูลินาเนี่ย จะมาดูยังอัดด้วยก็อัลลอฮ์ตัวเมื่อโอ้ทำไมบุปผีอ่ะเมตตาธรรมีจังตัวเมื่อผีอ่ะไม่อะไรดีเองเนี่ยมาพยายามตะเคียนตัวตีแต่อาการไม่ใช่บาบูโลถ้าจะมุโลตะเก็บไปจะมาดูยังดีเองเนี่ยมากรออัดด้วยตีแต่อาการเนาะกางเงินเงียบจีโก้พันสินเนี่ยพยายามโก้ไม่ตีเด็ดลูกาเรามาตัวยังอัตตาเรามา ตัวเย็นนี้เสียเองเนี่ยมาตัวพยายามกูตัวก็ตั้งแต่เช่นเช่นเนี่ยกองกองมุมมุมเนี่ยปูโจป้าตาเลยจะมาลุยดิ้นเนี่ยพยายามที่งูตีบาร์เลยพยายามที่งูโก้กวยบาร์เลยพยายามที่งูวุบอยู่เนี่ยบาร์เลยสุดเด็ดตาเลยตั้งมีเดียดิ้นนั่งลงเองเนี่ยมากูรออัดแวะตั้งแต่เช่นเช่นอาการสิ่งเดียวมาชีบูโจยเนี่ยเปลี่ยนไปบ้าลุจะมาเย่ขนาดกูจะมาเย่เองอ่ะ กูรออัดด้วยนี่เสียเองกูรออุศโรเองกูรอเนียอยู่ได้เองพิชเชมาเลยสุดเลยนั่นลงนั่นเนี่ยตัวใจยาอ่อนลูกพับพิลล์เลยเอี้ยงเอี้ยจีเลยจะมาดูเองเดี๋ยวมาพยายามตะเคียงกูตั้งชื่อน้องวันนี้น้องกูเนียมาเป็นเองเดี๋ยวมาเองอ่ะเองสุดเลยอันยูมาพยายามตะเคียงกูเนียมาเป็นเองเป็นยาก้าลาบิโดเป็น ยากันลานนี่มาเลยเนาะเองจะลงเนี่ยมาอุบมาเองจะมารู้ว่าปีนั้นอาการเลวแบบพี่เบตไตคันเลวแบบพี่เบตอาภัมเมเลวแบบพี่เบตคอนโดเลวแบบพี่เบตตั้งเชียนละวาเลยนี่ได้ตั้งเชียนนี่ได้ละวาเลยมาลงอีบาลาเลยจะบูรีว่าจวดเดียวปูฮัดเดียวปิงกูเดียวไปยศเดียวลานนี่เลยนี่ได้ตั้งเชียนละวาเลยถ้าจำรู้พยายามตะเคียนเปลี่ยนเส้นทางเลยดีเอ็นจีโก้จะมารู้กับบารีเนี่ย เนี่ยปั่นเลยเอาเนี่ยเดี๋ยวเลยเนี่ยปีได้เลยตั้งเชียร์ลูกบ้าลูกตั้งเชียร์ลูกบัวเนี่ยได้นกกระโดดยีกูเต่าอ่ะยีลูกเปลี่ยวเลยคำว่านกกระโดดยีพี่เด้ตั้งเชียร์ลูกบัวลูกเลยดีอันนี้ตั้งเชียร์ยีก้าอาการตะคู่อาการอุ้มมาว่าจะมาประมาณปีมาตัวเลยคำว่ากูตอนนี้แม่อาการกูตั้งเชียร์ลูกอะไร เลยทุกเดือนเข้ามาเลยอันใหม่เดี๋ยวมีอยู่ตรงทั่วเลยเป็นกูเลยสิเดียข้าจริงเลยสิเดียจะมาตั้งเชียร์ลงเนี่ยพยายามตะเคียงจะมาเอ็ดตาอาการอะไรแบบเดี๋ยวเว้ตั้งเชียร์ลงบนลู่เลยกูรอเชียร์ตั้งเชียร์ไปบ้าเทเรมาโอ้บลูพยอมเลยตะขาดจะรู้สิรู้สิโอ้ลู่ได้งาโกโกโก้ใส่กางนั่งลงกางสิเดียลู่เว้เทียนจ้าเลยเทียนเลยเมียนเลยโกโกโก้สุอาการตุ้มยาสุมะกางโอ้ มีแต่เรื่องมาเลยถ้าจำรู้พยายามเชื่อต้องมีแต่เรื่องมาเลยที่มะกาวเนี่ยผู้มั่วเดียร์ละมะกาวเนี่ยไปยั่วใส่เดียร์ละมะกาวเนี่ยปิงกูเดียร์ละมะกาวเนี่ยชาเดียร์ละตะคุ้งจีสินายโอ้คลีนอ่ะลบไปบ้าต้องมีเรื่องมาลุ้นชิมูถ้าจำรู้อัตตาเองอ่ะเนาะโลกามันมีอะไรเองเนาะมาตัวโลกาตีแต่ตั้งแต่เช่นเช่นท่าดีนี่ดีเองกูตั้งแต่เช่นเช่นท่าบีโร่พยายามตะเคียงกูเนียไปเลยอัตตาพี่ปูรู้เลยลูก พยายามตะเคียงกูเนียมาเป็นยังจะมาดูตะคุกคุกกูเนียไปได้รู้ไหมบาลเลยใส่โตเจนละใส่โซเจนละอันนี้ยี่ตัวเจนละอะไรมาอะไรหาเรียกปานะดูเลยสิคนนับเยอะเลยปิงกูโรไปเยอะใส่โตชาโรพงโรตั้งนี่เลยอัตตาแบบนี้
တက်လေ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 တန့်ရှင်းမလုပ်လေတန့်ရှင်းမလုပ်လေနေရာမပေးလေနေရာမပေးလေကိုလည်းမပျော်ရအောင်သူများကိုယ့်ကိုကြည့်ပြီးတော့လဲပျော်စရာမကောင်းเนาะကိုနဲ့တူတူနေတဲ့လူလည်းပဲဟိုကိုယ့်ကိုကြည့်ပြီးတော့ဘာဖြစ်လဲကိုယ့်အထဲမှာရှုပ်ရှက်ခတ်နေတော့ထွက်တဲ့အရာတစ်ခုစီရင်လဲရှုပ်ရှက်ခတ်နေတယ်လေဘေးနားမှာနေတဲ့လူလည်းပျော်စရာမဖြစ်ဘူးဒါကြောင့်မလို့အတ္တအိမ်ကတကယ်အရေးကြီးပါတယ်လို့ဘုရားသခင်ကိုနေရာပေးတဲ့အတ္တအိမ်လေးအတီးတီးဖြစ်စေချင်ပါတယ်လို့เนาะနောက်တစ်ခုကဘုရားသခင်ကလေဘလောက်ထူးဆန်းအံ့ဩလဲအခုဘေးပတ်ဝန်းကျင်ကြီးကြီးလိုက်ကနေဒါမှာမဟုတ်ပါဘူးအမေရိကမှာတရွတ်လေးတွေကိုကြီးကြီးဘုရားသခင်ကလေတရွတ်ဆိုလေတသေးလေးသူလောက်ထားတာရှိရတသေးလေးပြီးအကြီးကြီးပြီးချွန်းချွန်းပြီးလေးတောက်ပြီးအတုံးအတက်စဉ်းစားကြီးကြီးဒါတပင်လေးတစ်ခုပဲရှိသေးတယ်ထူးထူးဆန်းဆန်းအံ့ဩဖွယ်ရာသူ့ရဲ့ဖန်ဆင်းခြင်းဒီလိုပဲဒီမှာရှိတဲ့သားရသမီးတို့လည်းကချင်ကရားကရင်ချင်းအိုးဘာလို့ပြောမလဲကပလီဟိုတရွဘာလဲဖန်ဆင်းနနာလေးဘလောက်ထူးခြားလဲဆိုတော့ဒါကြောင့်မလို့အံ့ဩပွဲလို့ပြောတာအဲ့ဒါကိုပြောတာလေအံ့ဩပွဲဟာနင်တို့ပြောတဲ့အံ့ဩပွဲအံ့ဩပွဲဆိုတာဘာမှတော့မသိတဲ့ခရစ်ယာန်တွေတပုံကြီးပဲအများတန်းတော့ညွတ်နေတာပဲအံ့ဩပွဲတိုင်ပင်ပဲတကူကြည့်တော့ဘုရားသခင်အဲ့ဒါလေးပဲကြည့်ကြည့်အောင်ဘုရားသခင်ရဲ့ထူးခြားခြင်းထူးဆန်းခြင်းကဘလောက်အံ့ဩဖို့ကောင်းတယ်လဲပြီးရင်ကြည့်ကြည့်ဟိုတပင်တပင်ကဥပမာပါကျမကဘလို့ဖြစ်လဲဆိုတော့ဒီဗမာပြည်မှာဟိုဒီကိုဗစ်အချိန်ကာလမှာဖြစ်တော့ဆရာဒီပစ်ကဆေးုံပါဟာပါကျမက negative ဆိုလေဟို negative ဆိုပြီးတော့အခန်းထဲမှာတယောက်တည်းကျန်ခဲ့တယ်အဲ့ဒီမှာကျမအခန်းနေကြီးကြီးတယ်ပထောက်ပင်တပင်ကလေအကြီးကြီးပဲအရွက်ကလည်းစိမ့်နေတာပဲပြီးလို့ရှိရင်လေအဲ့ဒီအချိန်က April May ဆိုနေရအရန်ပူတယ်လေကျမအခန်းထဲမှာတယောက်တည်းဘယ်သူမှလည်းမရှိဆိုအဲ့ဒီတပင်ကြီးပဲကြီးတော့နေ့တိုင်းကျမခွန်အားယူတယ်သူကလေအာမိုးကလည်းရွာတယ်တစ်ချက်တစ်ချက်ဗမာပြည်မှာလေကလည်းတိုက်တယ်တစ်ချက်တစ်ချက်ပြီးလို့ရှိလို့ရှိရင်ဟိုနေကလည်းအယမ်းပူတယ်ဒါပေမဲ့သူ့ကိုကြည့်လိုက်ရင်လေသူကစိမ့်ဆိုးနေတာပဲစိမ့်နေတာပဲဟိုဘယ်လိုပြောမလဲတပင်လုံးမှာအရွက်တည်းကစိမ့်တော့ထူထပ်နေတယ်လေအဲ့ဒါနဲ့ကျမစဉ်းစားတယ်အေးသူ့ရဲ့ရေတောက်မြက်ကတနေရာရာမှာချိတ်ဆက်ထားလို့ဒီလောက်သူလန်းလန်းဆန်းဆန်းဖြစ်နေနိုင်တာလေအဲ့ဒါနဲ့ကျမကလည်းဘာစဉ်းစားလဲဘာခံယူလဲဆိုအေးငါရဲ့အသက်တာမှာလည်းပဲလူတိုင်းရဲ့အသက်တာမှာလည်းပဲမုံတိုင်းဆိုတာရှိတယ်နော်အဲ့ဒီအပင်ကြီးကိုမုံတိုင်းကလည်းလာတာပဲနေကလည်းအရန်ပူတယ်နေကလည်းထိုးတာပဲလေကလည်းအရန်တိုက်တာပဲကျမတို့အသက်တာထဲမှာလည်းနေဆိုတဲ့အရန်ပူလောင်တဲ့အရာကြာရောက်တဲ့အချိန်ရှိတယ်နော်မိုးအရန်ရွာချတဲ့အချိန်ရှိတယ်နော်လေအရန်တိုက်ခံရတဲ့ရှိတယ်no ဘလို့အချိန်နေမှာပဲရှိရှိကျမတို့ရဲ့အသက်တာနှလုံးသားဖရာသခင်ကိုတည်ရှိခြင်းကိုးကွယ်ခြင်းရေတောက်မြင့်နဲ့ချိတ်ဆက်ထားရင်အမြဲတမ်းသင်ကထိုတစ်ပင်ထက်မကဩဇာလေးဟိုအရွက်တွေစိမ့်လန်းပြီးတော့လူပေါင်းမြောက်များစွာလာရောက်ခိုနာတဲ့အသက်တာအနေနဲ့ဖရာသခင်ကဒီလောကကြီးထဲမှာထားရပါတယ်လို့ဖြစ်စေခြင်းနဲ့ရှိစေခြင်းနဲ့ဘုရားသခင်ဖြစ်တယ်ဆိုတာကိုကျမအနေနဲ့အဲ့တစ်ပင်ကြီးကိုကြည့်ပြီးတော့တနေ့တနေ့ခွန်အားယူရတယ်တကယ်ပဲဒါကြောင့်မလို့ကိုယ့်ရဲ့အတ္တမှာကြုံတွေ့ရတဲ့တစ်ခုစီတိုင်းကနိုးဘဲအရာကမှငါ့ကိုဟိုဘယ်လိုပြောမလဲပျော်လဲဖို့ရန်အတွက်ရိမ့်ရိုင်ဖို့ရန်အတွက်တစ်ခုမှဘုရားသခင်ကမဖြစ်စေဘူးဒါပေမဲ့တင့်ရဲ့ချိတ်ဆက်ထားခြင်းကရေတောက်မြစ်တီးဆိုသောခရစ်တော်ကငါ့ရဲ့ပင်ရင်အမြင့်ပဲရှိတယ်ဆိုတာကိုသိဖို့လိုပါတယ်လို့ဒါကြောင့်မလို့ဒီနေ့ဒီမှာရှိတဲ့သာသမီတွေเนาะအခက်ခဲတွေရှိပါလိမ့်မယ်ပြဿနာတွေရှိပါလိမ့်မယ်ဒါပေမဲ့ငါရဲ့ရေတောက်မြစ်ကမရှိမဖြစ်ယေရှုပဲဖြစ်တယ်ဆိုရင်သင်မှာအရွက်ပဲစိမ့်တာမဟုတ်ဘူးเนาะကျွန်မအာနောက်ပြီးတော့တပင်လုံးလေးပထောက်ပင်ကတပင်လုံးအဖူးလေးကြီးပဲကျမတနေ့တနေ့ကြည့်တယ်နေရမပွင့်သေးဘူးနော်အခုထိတိမပွင့်သေးနော်တမနဲ့ကျမအိပ်ပျော်သွားတယ်မိုးကလည်းအရင်ရွာတော့အိပ်ပျော်သွားနိုးလာတော့လေတပင်လုံးပွင့်ပွင့်လာတခါတည်းပဲနော်ကျမတို့အသက်တာမှာလည်းပဲအခက်ခဲတွေရှိပါလိမ့်မယ်ပြဿနာတွေရှိပါလိမ့်မယ်ပူလောင်ခြင်းတွေရှိပါလိမ့်မယ်မကြုံကျင်တာတွေရှိပါလိမ့်မယ်ဝမ်းမမြောက်နိုင်တာတွေရှိပါလိမ့်မယ်ဒါပေမဲ့သင်ရဲ့ရေတောက်မြစ်ကခရစ်တော်နဲ့ချိတ်ဆက်ထားတယ်ဆိုလို့ရှိရင်တနေ့မှာတစ်ချိန်မှာအပွင့်ပွင့်ပြီးတော့အသီးသီးပြီးတော့အဲ့ဒီမျိုးအဲ့ဒီအသီးအဖြစ်လူတိုင်းကိုကျွေးမွေးနိုင်ရတဲ့အခွင့်အဖြစ်ဘုရားသခင်ကဒီလောကကြီးထဲမှာထားထားခြင်းဖြစ်ပါတယ်လို့ဒါကြောင့်မလို့အရန်အရေးကြီးတယ်เนาะဘုရားသခင်ကထားထားတဲ့အိုးငါအသက်တံအမွေးကြိမ်ဖြစ်ဖို့စားဖြစ်ဖို့အမွေးကြိမ်ဖြစ်ဖို့စားဖြစ်ဖို့ကလေ
ကဘာကြီးကိုပတ်ပြီးတော့တရားဟောနေစရာမလိုဘူး။တင့်အနီးနားမှာရှိတဲ့လူအရှင်မှာတကယ်ပဲတင့်အလင်းဖြစ်ပြီလား။တင့်တကယ်စားဖြစ်ပြီလား။တင့်ကိုပြင်ဆင်ထားပေးတဲ့မိသားစုအရှင်မှာတင့်တကယ်အလင်းဖြစ်ပြီလား။တင့်တကယ်စားဖြစ်ပြီလား။ဖယားသခင်ကတင့်ကိုပြင်ဆင်ထားတဲ့ညီကိုမောင်နှမမိသားစုမှာစားဖြစ်စေခြင်းနဲ့အရင်ဆုံးမိသားစုတွေမှာစားဖြစ်အောင်လုပ်တခြားနေရာတောင်းစားဖြစ်ပြီလားမှနော်အဲ့ဒီအတ္တတန်နဲ့လေဘုရားသခင်ကသွားစီချင်ပါတယ်လို့ဒါကြောင့်မလို့ဘုရားသခင်ကအတ္တအသီးသီးကိုနော်ဟိုအမြဲတမ်းကျမတို့ကလူတိုင်းကဘယ်လိုပြောမလဲအာကျမ်းမာခြင်းကြွယ်ဝခြင်းအာဝမ်းမြောက်စရာအစုံလင်ခြင်းနဲ့သွားချင်ကြတဲ့အတ္တတာတွေကြီးပဲဒါပေမဲ့ဘုရားသခင်ကဘာပြောလဲစကားတော်ကိုနားထောင်၍အမှုတော်ကိုစောင့်ရွက်လျင်နဲ့နေလနေ့ရက်တို့ကိုစီဥနဲ့ယူစီမယ်ဆိုတဲ့ဂတိတော်ကရှိတယ်နော်ဒါပေမဲ့စကားတော်ကိုဘယ်သူကနားထောင်နိုင်လဲဘယ်သူမှနားမထောင်နိုင်ဘူးတနေ့တနေ့ရလေအမလီခုနကိုနေ့ဆက်ဆိုင်တော်သူကိုနေ့အများချစ်လို့မချစ်နိုင်ဘူးအမလီအဲ့ဒီစကားလေးတစ်လုံးကိုတောင်မှအယမ်းလွယ်တယ်နော်ရွတ်ရတာပြောရတာနော်ကိုနေ့ဆက်ဆိုင်တော်သူကိုကိုနေ့အများချစ်လို့တကယ်ချစ်နိုင်မလားတကယ်ချစ်နိုင်သလားတကယ်ချစ်နိုင်သလားကိုကိုကိုပဲပြန်မေးပါဖယားသခင်ကအများကြီးမခိုင်းပါဘူးကျမတို့ကိုနော်ကိုနစ်ဆက်ဆိုင်တော်သူကိုကိုနစ်အများချစ်လို့တခါကျရင်လေအိုးစိတ်ဆိုးပြီးစိတ်တူပြီးစကားမပြောနိုင်တော့ဘူးငါပြောလိုက်မိတော့မယ်နော်ဆိုတော့စိတ်ထဲနှလုံးထဲမှာရှိတာနဲ့နှုတ်ကပတ်တော်ဖွင့်လိုက်ဖယားသခင်ကဘာပြောလဲကိုနစ်ဆက်ဆိုင်တော်သူကိုကိုနစ်အများချစ်လို့ဆိုရင်ပါဇက်လေးကိုပိတ်ထားလိုက်ပေါ့ဆိုတဲ့အခါမှာတကယ်ပဲလုံနိုင်တဲ့အတ္တတာဖြစ်ရင်တကယ်ပဲဝิญဉ်ရေးရမှာကောတကယ်ပဲအတ္တရဲ့ကောင်းကြီးတွေကလည်းတကယ်ပဲဟိုမဆပြင်ဆင်ထားပေးပြီးသားဖျားဖြစ်ပါတယ်လို့ဒါပေမဲ့လိုက်လုံနိုင်မှာမဟုတ်ဘူးเนาะလုံနိုင်ဒီဖြစ်စေမလုံနိုင်ဒီဖြစ်စေမဆထားတဲ့ကောင်းကြီးတွေရေတွက်မဆိုမကုံဘူးမကုံဘူးမကုံဘူးဒါကြောင့်မလို့ဒါအပြင်ဖျားသခင်ကဘယ်လိုပြောမလဲကျမတို့ရဲ့အတ္တတွေမှာအခုဒီခေတ်ဒီကာလတွေမှာเนาะမောင်မိုက်အတ္တအလင်းအတ္တရွေးချယ်ရပါတယ်မိုးလင်းတာနဲ့ရွေးချယ်ရတယ်เนาะကဲမောင်မိုက်အတ္တတဲမှာဘာတွေပြောထားလဲဟိုဒီအေးဖက်ထဲမှာဆိုရှင်မလုံနဲ့မလုံနဲ့စိတ်နှိတ်ချခြင်းရှိဖို့အချင်းချင်းချစ်ဖို့တီးခံဖို့အများကြီးပဲရှိတယ်တို့ကျမတို့ဘာမှဘာလုံနိုင်လဲမလုံနိုင်ဘူးဒါမဲ့အေးဖခင်သခင်ကသခင်ယေရှုကသခင်ယေရှုကသူ့ရဲ့အသွေးတော်အားဖြင့်ဒီမောင်မိုက်အရာတွေတစ်ခုစီတိုင်းကိုအလင်းဖြစ်စေတဲ့ဘုရားဖြစ်တယ်။ဒါကြောင့်မလို့ဒီဟိုစာအေဖက်ထဲမှာမပြောတာလဲဆိုလို့ရှိရင်เนาะဒီအေဖက်ထဲမှာဆိုလို့ရှိရင်ဟိုဘုရားသခင်ကဘုရားသခင်ဤအမျက်တော်သည်ရဲ့ညင်းဆန်တက်တော်သူတို့အပေါ်သို့တင့်ရောက်ပေ၏ထို့ကြောင့်သူတို့နှင့်ဆက်ဆံ၍မကျင့်ကြနှင့်အထက်ကလာ၌တင်တို့သည်မောင်မိုက်အတိပစ်ကြ၏တဲ့အထက်ကလာ၌တင်တို့သည်မောင်မိုက်အတိပစ်ကြ၏မောင်မိုက်အတ္တတရားဘာတွေလဲဆိုတော့ကိုဒီမှာသူပြောထားတယ်မတရားသောမေထုံ၌မိဝဲခြင်းအမျိုးမျိုးသောကိလေသာညှဉ်းညူးခြင်းလောဘလူကျွန်းခြင်းအမှုတို့ကိုတန့်ရှင်းသူတို့သည်ရှောင်တင့်သည့်အတိုင်းစကားဖြစ်မြမဆက်ဆံကြနှင့်လို့ပြောထားတယ်เนาะဆိုတော့ဒါအပြင်ဘာပြောထားတယ်ညှဉ်းညူးသောစကားတခုံးကိုများတင်လို့နှုတ်ထဲကမထွက်စေနှင့်ကြားနာသောသူတို့၏အကျိုးကိုပြုစုစေခြင်းကတိဆောက်စရာဖို့ကောင်းသောစကားတို့သာသုံးဆောင်ကြလောရွေးနှုတ်ခြင်းနှစ်ရက်တိုင်အောင်တင်တို့ကိုတစိ့ခတ်တော်မူသောဖျားသခင်တန့်ရှင်းသောဝိညာဉ်တော်ကိုစိတ်မနာစေကြနှင့်ခတ်သိမ်းသောစိတ်တူခြင်းစိတ်ဆိုးခြင်းအမျက်ထွက်ခြင်းအော်ဟေးငေါငေါခြင်းသူ့အရေးတရေပြောင်းပြောဆိုခြင်းတို့ကို၎င်းခတ်သိမ်းသောမနာလိုခြင်းကို၎င်းတင်တို့မှဖယ်ရှားကြလောဆိုတဲ့အခါမှာကျမတို့ခုနကျမဖတ်သွားတဲ့ဟာနဲ့တနည်းတနည်းရတစ်ခုမဟုတ်တစ်ခုနဲ့ကျမတို့ညိနေတာပဲနေတိုင်းနော်ညိနေတာပဲဒါကြောင့်မလို့ဘုရားသခင်ကဘာပြောလဲဆိုတဲ့အခါမှာကဲဒါဆိုလို့ရှိရင်ကဲမောင်မိုက်ရဲ့အကျိုးကတော့ဒါတွေပဲဒါတွေပဲမောင်မိုက်ကတော့နင်တို့တွေနေ့တိုင်းလုပ်နေတဲ့အရာကတခုမဟုတ်တခုနဲ့ကျမတို့ကညိနေတာပဲဒါပေမဲ့အလင်းရဲ့ပါခဲ့သူအသက်ရှင်နိုင်ဖို့အတွက်ကလည်းပဲကျမတို့ကကျမတို့မလုံနိုင်ဘူးနော်သခင်ယေရှုခရစ်တော်ကြောင့်ကျွန်တော်တို့လုံနိုင်တယ်ဆိုတဲ့နှလုံးသားနဲ့ပဲသွားရတာကဲအလင်းရဲ့သားဖြစ်ဖို့အလင်းရဲ့သမီးတွေဖြစ်ဖို့ဘလို့အသက်ရှင်စေခြင်းတယ်လေဖခင်က
Alin doi a jo mugare, a long zong dog, gomujin, piomachin, tissa shoutin, pit the deed. No, the jaw, piataki, near Sintima. Kunaro, Mamai sure, a yane, a tashing gabare, Tabi met crypto jaw, po Mamadiga, Pido habi pite, Yenigaro, Janogaro, Jamagaro, no. Lindo, a jury, Suraga, but the web be looting, a long zone, we are gomujin, Piamachin, Tissa Sauchin, Piatakin, Nitam Domudo, a yaga, a pay ya, Pete, Surago, thin you, need I thin you, Nianagli, K, Kunara, Mamma, Piore, a yarishi, Macau Musurushi, Malo Dogli, Dame, Malo Dogusura Kama, Nga Malona, Mumbo, Critoga, Nga Malo, Nga would look with Obi Pillow, Jesu, Chimone, Sude, Nalona, won't come to Tuabo, Lobade, Lu, Dabi. Jamblu, Daga, Epetama, Piorare, a yapide, Atta, a tidio, Payata King, a popular critoga, Naga, Locae, Sa, Locae, a lean pitelu, Piore, a kama, tu yet the media gulebe, the kebe, a lean sheet at the tari, never, a tashin's agent, Tame, Kuaku, Lulu Miabu, Tame, Critoja, Naga, Tajamu, a minajamaru won't can, the King Yishu Critoja, Tanshin or do repite, Piama do repite, a Pimashi do repite, no, a tuido jow, a pishi at the tani bro, Piama at the tau pisid, a tuido jow, Mamma need a yarni bro, a lean pisid, a paya pites raw, need time, go no ga. Opian jaw, jetjeda, oh. No, oh, Malone, nine day, a yard, the coozy dango, Payata King up at the coo, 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 the Pure like me, Jim, a piano, now never pipi, the gay let drain never pipi, no, low sound, ni mutu kuzi dangoli, papiletilla, mukanging ale jare, tipping ale jare, owner young ale jare, tajamu, go pure like de a yaga, macambu, mahobu, mamambu, arming la pinny as we, pian down mama, pia the kingo, no, matilo pipi, tilo pipi, pure get a mamma is a kariga. Not the tata, Macamu, not the tata, be, Nana Patata Luta Macamu, my generation to Macamu, Pian Town Mamma, no, a lean, Dikudo, Critogo, you deem was some widow, Payata Kinga, Jamaru at the Tago, Olubium, Jamaru at the Tago, Kunaroa, a lean so that, oh, Yane, a tashin say that, Paya Pipadelu, Tajamlo, oh, Tote, Hosamale, Papiorale, Sulushi. Tautan Jan, Nasanit Lima Lamadu. No, Saint Nate Charging, Tower of Piago, Jong Yuchin, Jesu Jow, Seasing, Gong the Yi, Attaco, Yata Eat It. No, Nate Chare, Surali, Piora, a Yen Lure, Dama Malone, you know, at the Dama. Papillo Ladilali, Nate Chavalu Piata King of Papillo, Nocopato, the Mapiola Dilali, Jamarugo to Tide, Manecha Nilo. Najamu. Sing alone, Nate Charging Tower of Piago, Jong Yuchin, Jesu Jow, the season, Gong the Ye, Attaco, Beijing Nepia, the Kaja in season Shibare, Gong the Ye Mishibu, no, Gong the Ye Shibare, season Mishibu, Piroche, season ne, Gong the Ye Shibare, Attack Mashibu. A look at the Tanet, Maruko, Loka, Mapia, the King, Attack Machine Zimabu, no, Tower of Piago, Jong Yuchin, Jesu Jow, season, Gong the Ye, Attaco, Yatta. At the time where Pia the King are, Pisci Marello, not the Cuga Pia the King are, to be in Centare, a jan, a sea, Emma, Kunarunga, Jamaruga, a tata angle, Bulubiomle, Cha a Sama Camane, Cha Sure a Mua, the Gongli will be Wara, the angle, Jamaru angle, like Sara, Paladilla. A no lacana, a pide, Tumiago, a no lacana, me, oh, a no lacana, pure tachine, cha, a terema, go in, go cha, a sarcana, Tumiama sag and go in, a sarcana, Tajamlo, ain, sore a yama, Takebe, oh, Tanshi, Nidai, Lobo, Lubarello, Chatayin, Chago, no, Namabiorobu, no, Nanemasangu, no, Tumiala Ter, no lacana leve, nga. Nanemasangu, so that Nalonga net, Tuabalu, Papilule,
พยาธิคิงอ่ะแต่ตาตีตีกูแต่ตาตีตีกูตุกาเลยก้าวเนี่ยตีกูตีเสียชนะพามาโมบุตู้ตัวโมบุจะมารู้ตัวเป๋จะมารู้สาวุยอ่ะตัวเป๋เพียดแต่เจ้ามือโอ้จะมารู้ตีเนี่ยตีกาตะขาดเลยมาโอ้จะมารู้เทนากะอุปมาดีบัลเล่ตมาจันเนี่ยกะโหสิบปูชกจีเนาะเนมันตุนูနေတယ်တဲ့เนาะตุนูနေတာကိုဘယ်သူမှမသိပါဘူးတခါတလေမှာကျမတို့နူနေတာကိုလည်းဘယ်သူမှမသိပါဘူးเนาะကျမတို့အကြည့်တွေကနူနေသလားကျမတို့ပြောဆိုခြင်းတွေကနူနေသလားကျမတို့နှလုံးသားတွေကနူနေသလားเนาะကျမတို့ကြားခြင်းတွေကနူနေသလားเนาะဘိုလ်ချုပ်ကြီးနေမန်ကတော့သူနူနေတာကိုတကယ်သူဆိုရင်ကြည့်ကြည့်ပါတကယ်စစ်ဘိုလ်ချုပ်ကြီးပါเนาะตะแกลูจีลูกาวมาตะแกซีเซ็งจั่วว่าช้ําตาแลลูบาเนาะตูนูณีดาโกตูกะติพี่รอพญาทခင်ซีมาพญาทခင်ลูซีมาตวาพี่รอสุตองขันในคามาลุ่ญเหย่อะอขွင့်โกเป้ดโลจมารุอัตตตาณะล้งไอ่เนมาแลเบ้เบ้อะยาฤกะจมารุอัตตตาโกฉะอะสาขันเนยะดะแลเบ้อะยาฤกะจมารุโกนูณีซีดะแลพญาทခင်กะเนาะทခင်เยชูคริสต์รอพญากะบาผิดแลမျက်စိမမြင်တော့သူကိုမြင်စေတဲ့ဖရာဖြစ်တယ်เนาะနူနေတဲ့သူကိုအနုဘဝနေပြီးတော့လွတ်မြောက်စေတဲ့ဖရာဖြစ်တယ်ဒါကြောင့်မလို့ကျွန်တော်တို့မြင်တွေ့နေရတာကကြားတဲ့အရာကသူများနူတယ်ဆိုတာကိုပဲကျွန်တော်တို့သိတာเนาะဘိုလ်ချုပ်ကြီးနေမန်နူတယ်စံစာထဲမှာကြားတယ်ဩသခင်ယေရှုခရစ်တော်ဖရာကနူနေတဲ့လူကိုအနာရောဂါငြိမ်းစေတယ်ဆိုတာပဲကျွန်တော်တို့သိတာဒါပေမဲ့ကျွန်တော်တို့ရဲ့အသက်တာနှလုံးသားထဲမှာဘယ်အရာတွေကနူနေစေတယ်လဲတခါကြလို့ရှိရင်ကိုယ်နဲ့ကိုနူနေလို့နူနေမှတော့မသိတဲ့အရာတွေတပုံကြီးပါဒါကြောင့်မလို့ဖရာသခင်ကိုမေးပါလို့ကျမအသက်တာမှာကျမအသက်တာထဲမှာနူနေတဲ့အရာတွေကိုဖယ်ရှင်းဖယ်ရှားပေးပါသခင်ယေရှုဖရာကျမအသက်တာထဲမှာเนาะအသီးမသီးနိုင်အောင်ဖြက်လို့ဖြက်စီးလှုပ်ဆောင်ခြင်းနဲ့ပိုးတွေเนาะကျမအတွင်းအိမ်ကိုစက်သေးမရှိအောင်မင်္ဂလာမရှိအောင်เนาะထဲမှာညက်ပတ်နေရင်စုပ်ပြက်နေရင်ဘယ်သူမှလည်းလာမလဲခြင်းဘူးဒါကြောင့်မလို့ရှင်းလင်းတုတ်တင်ပေးတဲ့အရှင်ရှိတယ်လို့ထိုအရှင်ကိုဖိတ်ခေါ်ပါနေရာပေးပါထိုအရှင်ကိုမဖိတ်ခေါ်ရင်နေရာမပေးရင်တခြားအရာတော့လာနေမှာပဲเนาะဒါကြောင့်မလို့မိုးလင်းတာနဲ့မိုးလင်းတာနဲ့မိုးလင်းတာနဲ့နေရာပေးရတယ်ဘုရားသခင်ကျွန်တော်အသက်တာကိုကျမအသက်တာကိုကိုတော့လက်ထဲအပ်တယ်နေရတဲ့နနဲ့တဲ့အတွက်ကျေးဇူးတော်ချီးမွမ်းတယ်။ကျမကိုပြင်ဆင်ထားပေးတဲ့သားသမီးကိုကိုတော်လက်ထဲအပ်တယ်။ခင်မွန်းတဲ့ကိုကိုတော်လက်ထဲအပ်တယ်။အဲ့ဒီနှလုံးသားနဲ့သွားကြည့်ပါ။အဲ့နေရင်နဲ့ပြဿနာကရှိပါတယ်။အဲ့နေရင်နဲ့အမှုရှိပါတယ်။ No ဒါပေမဲ့ဖခင်လက်ထဲမှာအပ်ပြီးပြီဆိုတဲ့အတွက်ကြောင့်ထိုမကောင်းတဲ့เนาะနူအောင်ဖြစ်စေတဲ့အရာတွေเนาะအသက်တာထဲမှာไก่เผ็ดปุสุบเป็ดปุจะติไม่ရှိปุมิงลาไม่ရှိปุลุ่ส่องจินเนี่ยอย่าตะคุสีใต้โกณีเยสินใต้มาณีเยสินใต้มาคริสต์ก็ตั่นชินไปปุคลีนอัพลุ่ไปปุอนีนามาสักกันใต้มินิตใต้ส่องนี่ได้อศีทခင်ဖြစ်တယ်ဆိုတော့ကိုပြောပြချင်มาတယ်ณีญาไปပါဖိတ်ขอပါလို့เนาะဒီมาရှိတယ်ตาฤตมีฤကိုဟို remind လုပ်ခြင်းတယ်บาဖြစ်လို့လဲอัตตาထဲมาဒီဩဇာကလာတိထဲမှာဘာပြောတယ်လဲဆိုလို့ရှိရင်ဘသူမှဘဝမှာเนาะကောင်းတဲ့အသီးကိုပဲလူတိုင်းကတီးချင်ကြတယ်အကြီးပဲเนาะကောင်းတဲ့အသီးကိုသူများကိုကျွေးချင်တယ်ပေးချင်တယ်ဆိုကောင်းတဲ့အရာကိုပဲလူတိုင်းကပေးချင်ကြတာဒါပေမဲ့ဘလို့ဖြစ်တယ်လဲဟိုဒီမှာဆိုလို့ရှိရင်ကောင်း yeah ဒီကလာတိညာကလာတိတဲမှာကျွန်တော်တို့တီးနေတဲ့အသီးတွေကဘုရားသခင်ကသူနဲ့တီတော့အသီးတွေပဲတီးစီခြင်းနဲ့အရှင်သခင်ဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့က
ตุ้มยาโกเปลี่ยนมาจีนมาเตียดอมีทงในมีเวจีนยิ่งยูสว่าจีนจีนกิเลสตาลุจุนจีนยุตุโกโกเวจีนตุระบาโกปิวซาจีนยันโยพเวจีนยันตัวจีนกงปียจีนอเมียทเวจีนยิ่งคงจีนเช่นจีนเกวียจีนติงเวจีนตุอโจโกงูสุจีนลุอัตโกตัดจีนยิ่งโยเต้าจูจีนเปลือกเชมาสายเวโพโตโตอจีนเบดีเนาะอะไรฮาริโกอะไรอัตีริโกจะมาโลกา พยาธิคิงอุตีบาร์เร่โกเกนีบาร์เร่ลุปโยยเนาะอคุพัตวาร์เร่อตีเดมาตะลุ่มหูตะลุ่มเนี่ยจะมาดูว่าเนี่ยได้ยี่เนี่ยได้ยี่เลยสุดท้ายข้ามาพยาธิคิงอุปโยบาพยาธิคิงตาโรดีอตีดีอสุปโลกอตีโกมตีเชมตมียาโรดีอสุปโลกอตีเดเนี่ยอัตมะชินจิมูบาพิโลเลยอะไรอตียาเลยตีบีเย่ตูก้าปัวร์อะไรสุดท้ายข้ามา จะมาโรตีเช่นเนี่ยตีกะเนาะวิญญาณปกติจะโจมูกะเช็ดเช่นวันยาวเช่นยิ่งแต่เช่นใส่เช่นเจสุพิวเช่นก้าวเมียเช่นเตสาสาวเช่นนุ่นยันเต็มเวเช่นกามกงโชคดีเช่นไปดีแกวิญญาณปกติตีโอเวจะมาการโรตีเช่นเนี่ยจะโนการโรตีเช่นเนี่ยสุดเลยนั่นลงทางเนี่ยตัวบาลูพับพิลล์เลยคุณอาเปียดลูยี่ต้าวเมียกะพยาธิเขนเนาะสั่นเลยบาบีเดเนาะพยาธิเขนเนี่ยใช้เสถาร์เลย ติปิงยาเช็คเสถาร์เลยมูนายเดนลีเดนมูนายเดนอันยมโยคังเนียเดจาร์เลยก็กองดอกตีกูเบพยาธิคิงาโทติปิงงานนี่บีโร่ทรัสเซชิมาเลยลูกพับพิโรเลยอันนี้ตีกับเบโกโกนายวันยาวอัดลูกโกเนปัตตาสัสไงาเลลูกาเลวันยาวเสียจังส่งลินเซบุยันอัดด้วยพยาธิคิงาตีเซชินเลยพับพิโรเลยจะมาดูโกนายมาตีนายมู ภาพย่อเลยมาเสบีดอกโทโต้ดอกเจงโกอเบดุมยามมันเนต้าคริตโตเนสสัสไซน์ดอกตูโรดีซาติบกดีโกละกองซาติบกดีเซมยานเนอโลสันดามยาโกละกองละวากาไรมาใหญ่ท้าจับีคุณนารงะมะเก้าเนอตีมันดมยาโกลุงเกตโตเนนัทเท่าเนกะคริตโตกะจะมาดูตัวอันนี้อาเมงลาตีเดมะเก้ามันเตเนอตีเดโกพยาตะเข่งะละวากาไรมาอาลงลบไปแกบีบีพิเดสุดเลยนั่นลงด้านเนตัวบะ ถ้าส่วนนี้ก้าวเนี่ยตีเนี่ยสัตว์ตัวบุญเจ้าพยาธิเข่งก้ามโยซีเทเรมาทับอยู่เทตัวปีบาลเลยแม่ลูกถ้าเจ้ามือลูกอายุสิทธิ์ดีโอเปียชินนักก็ตัดตาเองโง่ตั้งชี้เลิกบ่พยาธิเข่งตัวอักขันเปลี่ยนเส้นบ่เนียปีบ่ติปิงก้าวตะก้าวพิชิญีโอซาตบ่าวายายคำมูอันยูตรงสีบาลเลยแม่ตะคุโมตะคุการอันเนียนสีนีบาลเลยแม่ เต็นโอโกคันคันเจียมเยี่ยมเจียมเนี่ยกองโนอตีโกตีโบยันอัตวะกะลุงเกตโนเนนัทองเรกะอดีตสาธิตอตีเรโกพยาธิเข่งกะอภิอภิลบไปแกบีบีสุดเลยนั่นลงนานเนี่ยตัวบ่อัตเชมาลูกพับพิลล์เลยยันเนกะมองไม่สุดเลยอายากะลูดหางโกคอนโทรลลงนี่เด พยาตาลูกพี่นี่ยินแต่ละเนี่ยพยาตมีลูกพี่นี่ยินแต่ละเนี่ยอควิมเปย์ยินเลยแล้วตั้งที่เราอควิมเปย์ที่เราตัวเวลาละที่เราเนี่ยที่เราที่เราเนี่ยตะโกนลงมีว่าอะไรเชิงกาลาพี่เด็ดถ้าเจ้ามือตีเนี่ยอควิมเปย์จริงอ่ะไปเลยตีเนี่ยเนี่ยสิกานูนี่ละนูนี่อากูขังไรบ้าตีเนี่ยเนี่ยสิกาจีดานเนี่ยตุ้มยาวจีดานเนี่ยงานยิ่งมางานอเมงานนมาสุดเลยนั่นลงนั่นเนี่ยจีดับบีละ เนาะเตี้ยจ้าจริงอ่ะโอ้ก็สเปซเอาด้วยน่าท้องลูกเก่าโฮเซเรียบาบาบาดูน่าท้องลูกเก่าเนี่ยเต้นหน้ากันนูเนเรนูเนเดเรส่วนใหญ่คลีนอันลูกปุ๊เยซูโกลูกขายเลยปะนั่นลงมามาอยู่เนเรียยารีอันยายลูมันมียาบ่าวนูเนรารีทุกอย่างกูตั้งเชื่อเอาลูกเป็นไหนเนี่ยตะเข็นตะบาเวชีเดทุกตัวก็รอเยซูเวพิเดลูกถ้าจำลูกอัตตามาเชื่อ ตัวอะไรเชื่อมานูนี่เดล่ะเนาะและลูกกันสองยามูเดก้านูนี่เดล่ะจะมารู้มันโกโกโกมันตีบ่าว
地的头拉皮亚西的，地的但新农民人的皮亚西的，你也别来吧，阿姑看来吧喽。那咱们喽，人人家他妈西的，打的得米的哦，表情哪个着？得给呗。哦，牛高啊，牛高牛这个呗，皮亚的看啊，路台阿达达个，龙个到恁那头那个，老瓦卡来嘛，阿皮阿皮路上皮个皮着。刚到阿弟个位，阿达达阿弟弟个弟子亲呢，培养得肯皮巴来喽。那咱们罗提前提哪一嘛？咱们罗也那龙那阿看那个，日本那嘞，北京那嘞，阿看么被南开进那个，培养得肯我变来十个十个表妹，毕业咱们罗也表叔进来努力啦，那龙那的努力啦，努力的阿亚的都帮呗，托阿亚个培养得肯也写嘛，哦，表皮阿皮咯。顾不一不样，对，可能阿老不一样，对，这么多提前提哪一个，阿要是弟弟变来十个家也好喽，要是弟弟哦，偏先大约工资百把子，喏，这钱的嘛呗，这么多这钱，顾没得差不了，这么多阿得大，阿些到了讲，这么多启蒙的大的米阿得大到了讲，这么多呢不得的，哦，阿婆婆的太太干，努个的也也苦死难过，偏得肯写嘛。表皮皮的，温差皮的，刀门皮的，变来十个家呀，好喽。耶稣，哈利路亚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 。哦，阿爸，以前那一段耶稣的嘛嘞，阿爸，你阿得去那个巴多的，打罗特米罗写嘛，米国皮的，打罗特米罗布林子把伊收的带，你阿得去，特米亚罗麦蒂布，提的亚里个，提马西的打的特米的个。We ngā jīn pī pārē, tamī yē tā tārē mā lē kūrō pīyā, nīn jīn nē jā jīn nē, nū nē rē yārē tā kūsī dāngu kūrō pīyā shī mā pīyā lē, anna mā yī, tā kī yē shukra tō pīyā gā, pīyā tā kī, nū nē rē lū gō rāo mā, pīyā mī rā, tā shīn sīn jē zē rē pīyā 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 tē, nyā sī gān nē dā dū gō rāo mā, pīyā lē mīn zē rē pīyā pīyā tē, nā jā mūlo yēnē nyā, tī mā shī rē tārē tamī rē gō kūrō shī mīyā mā rē pā, sātī atī rē, Piat ke nune dia ati dia bawa kan ni, atau tak ati dia lom yang sebi pelu, Yesus lo bawa cimu mara apa? Ya kubin, dekai apa? Wni ati dia ni tu. Piat ke wam yang sebi ajang song ni, atau tak ati dia depan jalan pesemi pelu, Yesus lo bawa cimu mara apa? Bawa bimbingan pala re, aminggal ati dia. Bawa bimbingan pala re, nune dia ati dia. Piat ke nyemai, toyat kusi dango. Dekai ye sukrato nama nai, si dar eh. Dekai ye sukrato piat atui ro nai, tan sen sen jazib sebi pelu, Yesus lo bawa Cimo mara apa? Ya kubin, tapi lo ya nalona aima. Tidak korogo, akan mepegi re. Ya itu khusus yang gula korom ni mara. Ya kubin korosin piak kayu angsoba. Atuan segunya nalona re ma. Yausi titi tetar ma. Tapi senowino piak kayu pa angsoba ni ya yubeba. Korogo tepan ni ya piala bebai. Koron ni ya mayuye. Tapi lo ni ya perari mana mara apa? Dajam lo tekebet. Tapi sen sen jeze biro. Atat titi go koroga be. Usang le, maza le, lempia le. Kaunji pejine. To clean out the baby pito jow Jesus upon Chimo Marepa. Oh, Piatkin, the middle Mati doya, Namele doya. Oh, Goropia, Kankanje Machida Yaga, Gorom Niemare, Najamu, the King Yishukra Pia Jota, the middle Kankanje Shibai, the middle Yetong Yaka, Gorobet Pito Jow Jesus upon Chimo Marepa. Oh, Piatkin, the pin. Counter pin pilie, ludaan layak kona do atat atiti pisi bipilu, Jesus lo bawa cimu marapa. Oh, piadukin, ye tau ni marama, koropia, posara, chasara, agai makanya atat ari atiti pisi bipilu, Jesus dene, atat atiti dia ma, mitazu dia ma. Oh, koropia ni marapa, ye ni masa dili, menglasi do atat cichine ne, songne do atat, wamyau cichine ne, songne do atat, nyengta cichine ne, songne do atat, tapam jenle pisi bipilu, Jesus lo bawa cimu marapa. Ini layak jadual tadi demi dia korang simpan mana? Yang dua hari kemarin kita buat yang siapa jauh sungling jinie, korang go kuku jinie, korang kau mete, mesti mepi. Atat dalam mah Yesus lo ada sudah nolong dana, ne cimu jeng kuku jinie, yang dua jadual atat dalam titi pisi pisi lo Yesus lo bawa cimu mana apa? Oh korang pia, nukapat oga melayu mado tu go layu mazira lo piore, nukapat oga alin lo piore, nukapat oga sal lo piore, nukapat oga amui cai lo piore, nukapat oga kolong nado tu ga akue kapit akue katare, nukapat oga kolong nado tu ga mengla sisi melo piodo pia, jenepin di tadi temiri atat dama, melum nyau nai no ayam melum
ုံးမြောက်စေပြီးဖြစ်တော့ကြောင့်ဂျေဇုတင်တယ်။မောင်မိုက်ထဲကနေတော့အလင်းဖြစ်စေပြီးဖြစ်တော့ကြောင့်ဂျေဇုတော့အပေါင်းချီးမွမ်းပါတယ်။အိုးဖခင်သခင်အိုးဦးကောင်းကနေခြေဖျားတိုင်အောင်ကိုတော့ကိုနေရမပေးခဲ့မှုတစ်ခုစီတိုင်းကိုလည်းတောင်းပန်ပါတယ်။ယခုပင်သရှင်သောဝိညာဉ်တော်ဖခင်ဒီအရောက်စီတီးတီးအသက်တာထဲမှာသရှင်သောဝိညာဉ်တော်စီးနှင်းဖြစ်ပါ။သရှင်သောဝိညာဉ်တော်စီးနှင်းဖြစ်ပါ။သရှင်သောဝိညာဉ်တော်စီးနှင်းဖြစ်ပါ။ကိုတော့တကောကိုတော့ဘိတ်သိက် anointing နဲ့ယနေ့ဒီမှာရှိတော်သားတဲ့သမီးတွေအရောက်စီတီးတီးကိုသူတို့လက်ကိုကိုလို့ရှင်မြဲမြဲဆွဲကြိုင်လဲခိုင်ခန့်မြဲမြံစေလဲတော်လာတတ်ကြတော့အသက်တာအတီးတီးဖြစ်စီပြီးဖြစ်လို့ယေရှုတော်အပေါင်းချီးမွမ်းပါတယ်ဖာယေရှုတင်တယ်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 ယနေ့အသက်ရှင်ခွင့်ပေးထားခြင်းကကိုရောကိုကိုးကွယ်ဖို့ရန်အကြောင်းနဲ့ကိုရောကိုချီးမွမ်းဖို့ရန်အကြောင်းသာဖြစ်တော်ကြောင့်ယေရှုတော်အပေါင်းချီးမွမ်းပါတယ်ဖာသူတို့ရဲ့နှုတ်မှသူတို့အသက်တာကိုကောင်းချီးပေးတတ်တော်သူဟိုခင်မုန်းတဲ့ဇနီးတွေကိုကောင်းချီးပေးတတ်တော်သူသားသမီးကိုကောင်းချီးပေးတတ်တော်သူရက်ရွှေရက်မြိုကိုကောင်းချီးပေးတတ်တော်သူနိုင်ငံကိုကောင်းချီးပေးတတ်တော်သူမင်္ဂလာရှိသောအသက်တာအသီးသီးကိုအပြည့်အဝခံစားရရှိကြသောအသက်တာအသီးသီးဖြစ်စေပြီးဖြစ်လို့ကျေးဇူးတော်အပေါင်းချီးမွမ်းပါတယ်ဖာဘုရားသခင်တယောက်နဲ့တယောက်ဆုတောင်းပေးတတ်ခြင်းတယောက်နဲ့တယောက်မေတ္တာပြတ်တတ်ခြင်းတစ်ခုစီတိုင်းကိုသခင်ယေရှုခရစ်တော်ဖရာအောက်ဆိုးလျက်မာဇာလျက်လမ်းပြလျက်ခိုင်ခန့်တည်တံ့စေပြီးဖြစ်တော်ကြောင့်ယေရှုတော်အပေါင်းချီးမွမ်းပါတယ်ဘုရားသခင်တနစ်တာလုံးမာဇာတယ်ယေရှုတင်တယ်ယခုပြန်ပြီးလမ်းခီးမှလည်းကိုရရှင်အတူပါရှိထားပေးပြီးဖြစ်လို့ယေရှုတော်အပေါင်းချီးမွမ်းပါတယ်အိုးကိုရောဖရာကိုရောနဲ့တူသောဖရာမရှိပါဆိုတာကိုနေ့ရက်စဉ်တိုင်းမှာသိရှိလျက်ဝန်ခံချီးမွမ်းကိုကွယ်တတ်ကြတော့သားတဲ့သမီးတွေအသက်တာအသီးသီးဖြစ်စေပြီးဖြစ်လို့ယေရှုတော်အပေါင်းချီးမွမ်းပါတယ်ဖာကိုရောဖရာယေရှုတင်ပါ යි ယေရှုတင်ပါ යි ယေရှုတင်ပါ යි ယေရှုတော်ဒီချီးမွမ်းရဲ့မကုံကြောင်းဝန်ခံတဲ့အခါမှာမနေ့ရက်နေ့နောင်ကာလမပြောင်းမလဲတည်မြဲတည်ရှိတော်မူသောအသက်သခင်ကတည်းပန်းရှင်ယေရှုခရစ်တော်နာမကိုအမြဲပြည့်ပြည့်ဆုတောင်းသလိုဖရာသခင်အာဗြဟံရဲ့ဖရာဣဇက်ရဲ့ဖရာယာကုပ်ရဲ့ဖရာလူမျိုးတကာရဲ့ဖရာဖြစ်သလိုယနေ့ဒီမှာလာရောက်ကြတော့သားတဲ့သမီးရဲ့အသက်တာအသီးသီးရဲ့ဖရာဖြစ်ကြောင်းကိုဝန်ခံတဲ့အခါမှာကိုတော့ကြီးမြတ်တော်မူကြီးမြတ်တော်မူဘုန်းကြီးတော်မူဘုန်းကြီးတော်မူတရှင်းတော်မူတရှင်းတော်မူလို့ဝန်ခံရင်အသက်သခင်ကတည်းပန်းရှင်ယေရှုခရစ်တော်နာမကိုအမြဲချီးမွမ်းကိုးကွယ်ခွင့်ရလို့ယေရှုတော်အပေါင်းကိုချီးမွမ်းပါတယ်အဖာအာမင်我们心平也许啊等你来给的马甲可等到下雨半世纪白大度真的也把马心里马多不哇比哇比波你马路应该比走路你马头的马真的是压进你You need me, I'm all me, you need me. But I'm a shipping issue. I tend to lucky. The matter. Cutting those sherry. But see, you're by that do. To know you by my shiny mado. But what happy one be more. My low in time be so low.昨天嘛，真都是假真的。就连他妈熬面吃对，也是自己。